ကအိမ်မှာဝိတ်ဆိုတာဘဝမကူးခင်လက်တက်တယ်ဆိုတာတကယ်မှန်တယ်ဟိုးလင်းကနေ့ကထိုင်းမှာအာနာသိန်းတော့ဆိုပြီးပြောခဲ့ဘူးတယ်အခုတော့မြန်မာပြည်မှာစစ်တပ်ကအာနာသိန်းသွားပြီထိုင်းမှာအာနာသိန်းတော့ကဘာကြောင့်ပြောလဲဆိုတော့ထိုင်းကမြန်မာပြည်တဲ့အဆက်အစရာရာတာလုံးနေတယ်မြန်မာပြည်သားဖြစ်နေတော့ထိုင်းကအဲ့လိုတာနေတာကိုမကျင်တတ်ဘူးထိုင်းတဲ့တာချင်းတယ်ဒါပေမဲ့သူတို့ကိုအမိလိုက်ဖ
ောင်းသိတာပေါ့လေစစ်တပ်ကတိုင်းပြည်ကိုအုပ်ချုပ်ရင်လွတ်လပ်စွာထုတ်ပေါ်ပြောဆို권နဲ့ဆုံးရှုံးနဲ့အလောက်ကိုင်းနဲ့ဆုံးရှုံးနဲ့စီးပွားရေးမှာလည်းအဆင်မပြေဘူးစစ်တပ်ကအားလုံးကိုချုပ်ကိုင်တယ်စစ်တပ်ကိုအောက်ကျုံမှာစစ်တပ်နဲ့ပေါအောင်မှာအလုပ်လုပ်ကိုင်လို့ရတယ်အရှင်းဆုံးပြောရရင်တော့စစ်တပ်အုပ်ချုပ်ရင်စီးပွားရေးပညာရေးလူမှုရေးအကုန်နောက်ကျတယ်ဆိုတာမြန်မာပြည်သားတွေအသိဆုံးပါပဲ1962ခုနှစ်ကစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာပြည်ကဘလောက်တောင်အောက်ကျနောက်ကျဖြစ်သွားလဲဆိုတာအားလုံးသိပါပဲမြန်မာပြည်သားဆိုရင်နိုင်ငံတကာကလည်းအထင်သေးကြတယ်နှိမ်ကြတယ်အနှိမ်ခံရတာလည်းမပြောနိုင်ဘူးပညာရေးကလည်းအဆင်မပြေစနေကြောတင်လည်းဘာမှမတက်မြောက်စီးပွားရေးဆိုရင်လည်းဘိတ်ဆုံးမှာအစင်းရဲဆုံးနိုင်ငံစီးရင်ဝင်နိုင်ငံတကာနဲ့လည်းဘာမှရင်မောင်းမတန်းနိုင်ခဲ့ဘူးအဲ့တော့ဆိုပြီးတော့ကစစ်တပ်အာဏာသိမ်းမှာကိုကြောက်ပါတယ်စစ်အာဏာရှင်စနစ်အောက်မှာနေရမှာကိုလန့်ပါတယ်ဒါပေမဲ့လည်း2012ခုနှစ်မှာတော့စစ်တပ်တပိုင်းအစိုးရကဒီမိုကရေစီဆိုပြီးတက်လာတော့ပြောရပါတယ်ဘာပဲဖြစ်ဖြစ်ပုံမှန်လင်းလင်းရှိလာတယ်လွတ်လွတ်လပ်လပ်ပြောခွင့်တွေရလာတယ်စီးပွားရေးတွေကောင်းလာတယ်ဒါတော့စစ်တပ်ကတပိုင်းတစချုပ်ကင်ထားတဲ့ဒီမိုကရေစီပါဒီမိုကရေစီဒါအပြည့်အဝရရင်ဒီထက်တောင်တိုးတက်လာနိုင်သေးတယ်2016ခုနှစ်မှာတော့NLD ကအာဏာရလာတယ်ပြည်ပြင်ပြောင်းလဲရေးတွေလုပ်တယ်ကြိုက်တဲ့လူလည်းရှိမယ်မကြိုက်တဲ့လူလည်းရှိမယ်ဆိုပြီးကိုယ်တိုင်လည်း NLD ကိုကြိုက်တဲ့အထက်မပါပါဘူးဒါပေမဲ့ဒီမိုကရေစီစနစ်ပဲလေဒီမိုကရေစီစနစ်နဲ့ပုံမှန်လေးသွားနေရင်အဆင်ပြေနေတာပါပဲဘာပဲဖြစ်ဖြစ်စင်ကာပူတို့ထိုင်းတို့ကိုကြော်မယ်လို့ကြွေးကြော်လာနိုင်တယ်ဟုတ်တော်ရှိမဟုတ်တော်ရှိဒါတွေကမျှော်လင့်ချက်တွေပဲဒီမိုကရေစီစနစ်မှာအဲ့လိုမျှော်လင့်နိုင်တယ်လေဒါပေမဲ့စဉ်းစားကြည့်တော့သူတို့ကိုကြော်ဖို့ဆိုတာတိတ်တော့မလွယ်လာပါဘူးသူတို့တိုင်းပြည်တွေကအရင်နဲ့ကမြန်မာပြည်ထက်တားပြီးသားပုံမှန်လေးအတိုင်းလဲဆက်လက်တိုးတက်နေတာဒီတော့သူတို့ကိုကြော်ဖို့ဆိုရင်သူတို့တွေရက်တန့်နေမှလာဖြစ်နိုင်တယ်။သူတို့ရက်တန့်မှုဆိုရင်ဘလို့ရက်တန့်မလဲ။စစ်ပွဲတွေဖြစ်ကယောဂါတွေကြားရောက်မှသာသူတို့လည်းစစ်ပွဲရက်တန့်သွားနိုင်ပါပါ။အဲ့တော့အထိုင်းမှာစစ်တပ်ကအာဏာသိမ်းလိုက်တော့တော်တော်လေးပျော်ခဲ့တာပါ။အဲ့ဒီအချိန်မြန်မာပြည်ကဒီမိုကရေစီစနစ်နဲ့တွားပြီးစစ်ပွဲတိုးတက်နေတဲ့အချိန်ထိုင်းစစ်အာဏာရှင်ကအာဏာသိမ်းလိုက်ပြီးဆိုတော့စုပြည်တို့အတွေ့အကြုံရဆိုရင်ထိုင်းနိုင်ငံကဒုက္ခရောက်တော့မယ်လေ။စုပြည်တို့စီမှာ1962ခုနှစ်အာဏာသိမ်းလိုက်တော့လည်းဒီလိုပါပဲ။အစပိုင်းတော့စစ်ပွဲလူမှုရေးပညာရေးကပုံမှန်အတိုင်းဆက်သွားတာပါ။အရင်ခေတ်ရဲ့ကြွယ်ဝမှုတွေကရှိသေးတာကိုစုဆောင်းထားတာတွေကိုထုတ်ပြီးစားသုံးရတဖြည်းဖြည်းကုန်လာတယ်။ပညာရေးတွေတလွဲလို့စီးပွားရေးတွေအကုန်ပိတ်ဒီလိုနဲ့မြန်မာပြည်ကြီးကဒုက္ခရောက်ကိုကြိုးနေကုန်တော့တာပါပဲ။အဲ့ဒီအချိန်အခြားနိုင်ငံတွေကတော့ဒီတိုင်းမနေပါဘူး။ကောင်းမွန်တဲ့နိုင်ငံရေးစနစ်နဲ့စီးပွားရေးစနစ်တွေဖန်တီးပြီးမြန်မာပြည်ကိုကျော်တက်သွားကြတယ်။မြန်မာပြည်ကတော့တည်တဲ့အတိုင်းပဲစေအုပ်ချုပ်ရေးစနစ်ကို1962ခုတည်းကစလိုက်တာအခုထိအဆုံးမသတ်နိုင်သေးဘူး။2012ခုနှစ်ကနေ2020အတွင်းမှာတော့စစ်တပ်ကတနားလိုပေးထားတဲ့ရွှေရည်စိမ်ဒီမိုကရေစီလေးတော့ရလိုက်ပါသေးတယ်။အခုတော့အိုက်လွတ်လပ်ရေးလေးပါဆုံးရှုံးသွားပါပြီ။ဆိုပြမှာဆိုရင်အာဏာမသိမ်းခင်ဒီရည်မှန်းချက်တွေရှိတယ်။အိမ်ကသားလေးကိုဘလူးပြုစုပြိုးထောင်းမယ်။စပိန်နဲ့ကမ္ဘာပတ်မယ်။လောလောဆယ်မြန်မာပြည်ကိုစပိန်နဲ့ပတ်ဖို့တော့စပွန်ဆာတွေရနေပြီ။အခုတော့အာဏာသိမ်းမှုနဲ့အတူအိမ်မက်တွေရည်မှန်းချက်တွေအကုန်ပြတ်စည်းသွားတာပါပဲ။အဲ့တော့ဆိုပြကစဉ်းစားမိတယ်။ပြောတယ်မပြောတယ်လဲစဉ်းစားနေတာပါ။အခုတော့မထူးတော့ပါဘူး။ဆိုပြမပြောချင်ပေမဲ့ပြောရတော့မယ်။စစ်အာဏာရှင်စနစ်ကိုတော်လှန်ပါဒါပေမဲ့နှစ်ပေါင်း60ကျော်တော်လှန်ခဲ့ပြီအဆင်မပြေခဲ့ဘူးဒီတော့စစ်အာဏာရှင်စနစ်ကိုပဲတစ်ကမ္ဘာလုံးပြန်ပွားအောင်လုပ်ရတော့မယ်ဟုတ်တယ်လေကိုရီးနိုင်ငံကသာစစ်အာဏာရှင်စနစ်အောက်မှာဖြစ်ချင်တိုင်းဖြည့်ပြီးစီးပွားရေးတွေပြတ်နေတာအခြားနိုင်ငံတွေကတော့ဒီမိုကရေစီတွေဘာတွေနဲ့စီးပွားရေးတွေတိုးတက်ပညာရေးတွေတိုးတက်သွားတာမနာလိုစရာတွေကြီးပဲဒီတော့အခြားနိုင်ငံတွေလည်းစစ်အာဏာရှင်စနစ်ဖြစ်မှာကောင်းမယ်ဒါမှသူတို့လည်းမြန်မာပြည်နဲ့ဒန်းတူဖြစ်မှာပြီးတော့မြန်မာပြည်ကစစ်အာဏာသိမ်းတဲ့ကိစ္စမှာအကျွမ်းကျင်ဆုံးတိုင်းပြီးအကြာကြီးလည်းထိမ့်သိမ်းထားနိုင်တဲ့တိုင်းပြီးဒီတော့မြန်မာပြည်ကနေစစ်အာဏာသိမ်းသင်ကန်းစာတွေကိုဖြန့်ဝေရမယ်။အမေရိကန်တို့ပြည်ထိုင်တို့ဟာကမ္ဘာကိုဒီမိုကရေစီနေဖြန့်ဝေတယ်လို့ပေါ့။မြန်မာပြည်အနေနဲ့လည်းကမ္ဘာနိုင်ငံအသီးသီးမှာစစ်အာဏာသိမ်းအောင်လှုပ်ဆောင်ရမယ်။ဒါကလည်းမခက်ပါဘူးလွယ်ပါတယ်။နိုင်ငံတိုင်းမှာစစ်တပ်ရှိနေတာပဲ။အဲ့နိုင်ငံကစစ်ခေါင်းဆောင်တွေအာဏာသိမ်းလိုက်ရင်ပြီးတာပဲလေ။ဒီတော့စစ်တပ်ခေါင်းဆောင်တွေကိုစီယုံသိမ်းသွင်းလိုက်ရင်လွယ်လွယ်လေးပဲ။စစ်တပ်ဆိုတာလက်နက်လည်းရှိပြီးသားစစ်စခန်းတွေလည်းရှိတယ်။ဒီတော့ဒီမိုကရေစီအစိုးရရှိကအာဏာကိုအလွယ်တကူထိမ့်သိမ်းလိုက်လို့ရတယ်။အဲ့လိုတိမ်းမှုတွေစစ်ကောင်းဆောင်တွေစီယုံရမှလည်းတအားမခက်လာပါဘူးမြန်မာပြည်ကစစ်ကောင်းဆောင်တွေရဲ့ပိုင်ဆိုင်မှုတွေလုပ်ပိုင်권တွေကိုသာသူတို့ကိုပြောပြလိုက်မင်းတို့သာအာဏာသိမ်းနိုင်ရင်မြန်မာပြည်ကစစ်ကောင်းဆောင်တွေလိုချမ်းသာလာမယ်ဘလို့လုပ်ပိုင်권တွေရလာမယ်ဘလို့အဆင်ပြေမယ်လို့သာနိုင်ငံတကာကစစ်ကောင်းဆောင်တွေကိုတိမ်းသွင်းလိုက်ပြည်သူတွေရဲ့အစဲခံရတာတော့ထဲ့မပြောနဲ့ပေါ့လေအဲ့ဒါဆိုသူတို့လည်းစိတ်ဝင်စားလာမှာပါပဲစိတ်ဝင်စားလာရင်တော့စစ်တပ်ကအာဏာသိမ်းအမေရိကန်တို့ပြည်ထိုင်တို့မှလည်းစစ်တပ်ကအာဏာသိမ်းဒီကမ္ဘာလုံးစစ်တပ်တွေကပဲနိုင်ငံကောင်းဆောင်တွေဖြစ်လာမယ်ဒါဆိုရင်တော့ဒီကမ္ဘာလုံးဒန်းလူကြီးတို့စီးပွားရေးတွေနှိမ့်ကြပညာရေးတွေနှိမ့်ကြလူတွေလည်းငှက်သမိုင်းဘောတို့ကာတွန်းတွေကစကလုံးလိုပြိုင်ပြီးခြာတူးလန်ကြတာပေါ့လေအဲဒါဆိုမြန်မာပြည်ကစစ်တပ်ကိုလည်းအခုလိုအာဏာသိမ်းတဲ့အတွက်အဖြစ်တွေပြောနေတော့မှာမဟုတ်ဘူးဝိုင်းအောင်ချီကျူးကြအောင်ဒါပေမဲ့တခုတော့ခက်ပါတယ်
ဘာခတ်တာလဲဆိုတော့အခြားနိုင်ငံကစစ်ကောင်းဆောင်တွေမှာအုံနောက်ရှိနေမှာပဲခတ်တာပါ